ဆန်းစုကြည်ရဲ့ထိုင်းနိုင်ငံခီးစင်မှာပေါ့နော်အဓိကဘာကိစ္စတွေအရေးတူဆောင်ရွက်ခဲ့တာတွေရှိလဲဗျဟုတ်ကဲ့ကျွန်တော်တောရောက်သတင်းရယူစင်မှာဒေါန်ဆန်းစုကြည်ကထိုင်းနိုင်ငံဒီခီးစင်မှာဒီထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာအလို့သမားတွေရဲ့အရေးကိစ္စရယ်နောက်တစ်ခုကငယ်ဆက်တကြောမှာဒုက္ခသည်တွေပေါ့နော်သူတို့တွေရဲ့အရေးကိစ္စရယ်သူတို့နေပြန်ရေးကိစ္စတွေရယ်ဟိုထိုင်းဆိုရအာဏာပိုင်ထိတ်တန်းပုံကူနေဆွေးနွေးကြတာကျွန်တော်တွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ဗျဒီခီးစင်မှာပေါ့နော်တခြားထူးခြားချက်ဘာတွေများသတိပြုမိကြတာတွေကိုယ်နိုင်ရှိလဲဗျဟုတ်ကဲ့ဒီခီးစင်မှာထူးခြားချက်ကတော့ဒေါန်ဆန်းစုကြည်ကဥယင်ရင်အစိုးရတွေတုန်းကပြောလို့ပြောထားမရှိတဲ့ဒီပေါ့နော်ထိုင်းရောက်မြန်မာနိုင်ငံသားတွေရဲ့အရေးကိစ္စဟာကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေအစိုးရဘုံမှာတာဝန်ရှိတယ်တာဝန်ယူမှာဖြစ်တယ်တော့ပေါ့နော်ဒီအဓိကအပြင်ဆိုလို့ရှိရင်သူပြောတာကမြန်မာနိုင်ငံသားတွေကသူများတွေစီရနေပြီးတော့လက်ဖြန့်လိုတဲ့အနေအထားမျိုးမရှိဘူးကိုချီတော့ဘကိုရက်တီဖို့လိုလားတဲ့ပုံကိုဖြစ်တဲ့ဒီအတွက်အခွင့်အလမ်းကိုမျှော်လင့်နေရဆိုတဲ့စကားလုံးမျိုးတွေကိုသူပြောတော့တာရှိပါတယ်နောက်တစ်ခုဒီဂျွန်လ23ရက်နေ့သူရရောက်ချင်းညနေဘက်မှာမားဆိုင်မှာပေါ့နော်တလေထိုင်ခမ်းမမှာဒီမြန်မာလူပိုင်းတွေတွေ့ဆုံမှာလည်းသူပြောကြားတဲ့အခါမှာလည်းဒီထိုင်းနဲ့မြန်မာနှစ်နိုင်ငံကြားမှာပေါ့နော်ဒီတစ်ဖက်နဲ့တစ်ဖက်နဲ့အိနေချင်းနိုင်ငံတွေဖြစ်တဲ့တော့အိနေချင်းနိုင်ငံတွေဖြစ်တဲ့အတွက်လူသမားတွေလည်းတော့တန်းနဲ့ချီပြီးလာတဲ့အတွက်ထိတွေ့ဆက်ဆံတယ်ထိတွေ့ဆက်ဆံတဲ့အခါမှာကိုယ့်အလို့သမားမြန်မာတွေချင်းချင်းမှတော့မှာပဲထိတွေ့တာများလို့ရှိရင်တချို့အကျိတ်ဖူလေးတွေရှိပြီမဲ့လဲရှိသလိုဒီလူမျိုးပေါင်းပေါ့နော်ဒီလူပေါင်းများစွာနဲ့ထိတွေ့ဆက်ဆံတဲ့အခါမှာလဲဒီပြဿနာတွေအကျိတ်ဖူတွေရှိမယ်ဒါကသဘာဝပဲဒါကပြဿနာမဟုတ်ဘူးပဋိပက္ခလို့မမြင်ဘဲနဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာကိုအသာပေးပြောတော့တွေ့ရတယ်ဟုတ်ကဲ့နောက်တစ်ခုဒီထိုင်းဝင်ကျုပ်အငိမ့်စဘိုလ်ချုပ်ကြီးပရယုတ်ချောင်ချန်တွေ့ဆုံရမှာလေဒီဒေါန်ဆန်းစုကြည်ကထိုင်းနိုင်ငံမှာရောက်တဲ့မြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံသားတွေနဲ့ဒန်းလူခွင့်ရေးပေါ့နော်ကျန်းမာရေးပညာရေးနော်စသဖြင့်ဒန်းကဏ္ဍတွေမှာဟိုအပြည့်ဝဟိုဒန်းလူညီအခွင့်အရေးပေးပြီးတော့စောင့်ရှောက်ပေးဖို့ဆိုတာကိုသူတောင်းဆိုခဲ့ပါတယ်နောက်တော့ထိုင်းဝင်ကျုပ်ကလည်းဒီမြန်မာလူသမားတွေကိုထိုင်းလူသမားတွေလူမျိုးပေါ့နော်ဒန်းလူခွင့်ရေးပေးဖို့အတွက်သူ့အစိုးရအနေနဲ့ပေါ့ဟိုကျိုးပဲဆောင်သွားမယ်အကြောင်းအဲ့ဒီမှာပဲပေါ့နော်ဒီတဝိုင်းနဲ့ပဲသူတို့ပြန်လည်ပြီးတော့ဂရိပြုပြောဆိုကြတာတွေ့ရပါတယ်နောက်တစ်ခုကဒီဒေါန်ဆန်းစုကြည်ကနေပြီးတော့မြန်မာနိုင်ငံသားတွေထိုင်းမှာတရားဝင်အလုပ်လုပ်ခွင့်ရရေးအခုဆိုလို့ရှိရင် migrant worker ဆိုပြီးသုံးတယ်ပေါ့နော်သူဆိုတဲ့သဘောကတော့ MOU နဲ့ဒီပေါ့နော် G2G အစိုးရချင်းပေါ့နော်တွားတဲ့ပုံစံမျိုးဆိုတော့ဖြစ်မှာပါတရားဝင်လုပ်လုပ်ခွင့်ရရေးနောက်တစ်ခုကငါးဖန်းသင်းမောတွေမှာမြန်မာလူသမားတွေဒီကုန်ကူးခံရတဲ့သူကြားတယ်အဲ့တော့နှိမ့်ဆက်တာတွေအဲ့လိုမျိုးတွေမခံရအောင်အောက်ခြေမှာရှိတဲ့ဒီဝန်ထမ်းတွေနောက်ပြီးတော့ယာရှိတဲ့ညီတွေကြက်ကြက်မက်ဆောင်ပေးဖို့ဆိုတာကိုလည်းသူကဒီထိုင်းဝင်ချုပ်ကိုသူတိုက်တွန်းခဲ့တယ်ထိုင်းဝင်ချုပ်ကလည်းဒီမှာပဲမြန်မာတွေထိုင်းနိုင်ငံမှာတရားဝင်လုပ်လုပ်နိုင်အောင်သူဆိုရနေပြီးတော့ကူညီဆောင်ရွက်သွားမှာဆိုတာတုံ့ပြန်ခဲ့တာရှိတယ်နောက်တစ်ခုကတော့ဒီဒုက္ခသည်တွေနဲ့ပတ်သက်လို့ဆွေးနွေးခဲ့ပါတယ်ဒုက္ခသည်တွေနဲ့ပတ်သက်လို့ဆွေးနွေးရမှာလဲသူဒီဒုက္ခသည်တွေကိုဒီနေ့စမှာဒုက္ခသည်အခုရောဆယ်ဆိုလို့ရှိရင်ဒုက္ခစခန်းကြီး6ခုပေါ့နော်အသေးလေးနဲ့ဆိုလို့ရှိရင်10ခုကျော်လောက်ရှိမှာပေါ့အဲ့ဒီ3000နဲ့1000လောက်ရှိတယ်အဲ့ဒီ3000နဲ့1000လောက်ကိုနေရက်ကိုပြန်ပို့ရေးပြန်တဲ့အခြေချရေးကိုခေါင်းဆောင်တစ်ယောက်ကဆွေးနွေးပြီးတော့သဘောတူခဲ့တယ်ဒါပေမဲ့လည်းထိုင်းဝင်ကျပရိုက်ချိုင်အိုချာကအစိုးရအိမ်တော်မှာပြောတဲ့ press conference ပေါ့နော်ဒါနဲ့ရှင်တို့မှသူပြောတာဒီမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်ကိုထိုင်းနိုင်ငံထောက်ခံတယ်အမျိုးသားပြန်လည်တည်မြဲရေးလမ်းကြောင်းမှန်ကိုတွားနေတဲ့ဥစ္စာဆက်ပြီးတော့လမ်းကြောင်းမှန်မယ်ဆိုရင်ဒုက္ခသည်တွေကိုဒါဗမာပြည်ပြန်လည်ပို့ဆောင်ရေးအတွက်နိုင်ငံပူးတွဲဆောင်ရွက်ဖို့လုပ်ငန်းစဉ်တွေကိုစမယ်အဲ့ဒီအခါမှာလည်းဒုက္ခသည်တွေကိုအတင်းကျပ်ပြန်ပို့မှာမဟုတ်ဘဲနဲ့ဒုက္ခသည်တွေကိုယ်တိုင်နေပြီးတော့မိမိတို့ကိုယ်တိုင်သဘောဆန္ဒလျောက်နောက်တစ်ခုကဟိုလုံလုံကြုံကြုံနဲ့ရေရှည်ဖို့နော်ထက်ကထက်ကပြန်သွားလိုက်ပြန်လာလိုက်မဖြစ်တဲ့ပုံစံမျိုးဖြစ်အောင်ဒီအစိုးရနှစ်ရက်ကြာတပူအောင်ဆောင်မယ်ဆိုတဲ့ဥစ္စာကိုသူတို့သဘောတူကြတယ်ဒီလိုတွတ်ဆုံပွဲမှာပဲဒေါန်ဆန်းစုကြည်ကိုဒိုင်းဝင်ယူကနေပြီးတော့ဒီပန်ကြားလိုက်တာကျွန်တော်တို့ဒီဒုက္ခသည်ပြန်ပွေးနဲ့ပတ်သက်ပြီးတော့ကော်မတီတရဖွဲ့ကြရအောင်လားဗျာဆိုပြီးတော့ဒါပန်ကြားအဆိုပြုလိုက်တယ်ပေါ့နော်ဒါကိုလည်းကျွန်တော် press မှာသူပြောသွားပါတယ်ဟုတ်ကဲ့ဗျာဟုတ်နောက်တစ်ခုကတော့အေးဟုတ်ပြီအဲ့တော့နောက်တစ်ခုကတော့ဒုက္ခသည်နဲ့ပတ်သက်လို့အဓိကအဖြစ်ပြောတာကတော့ဗျာဟိုအရှင်းနဲ့ message ပေးတာကတော့အတင်းကျပ်ပြမပို့ဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီထိုင်းမှာဆိုရင်ဒီအလို့သမားရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်နေတဲ့သူတွေပြောတယ်ပေါ့နော်ထိုင်းအလို့သမားတွေအနေနဲ့ဒီကရှိနေတဲ့သူတွေနဲ့တန်းတူညီမမှုမရဘူးခွင့်နှိမ်မှုတွေခံရတယ်လို့ပြောတယ်ဒီခီးစင်မှာဆိုရင်လည်းဒေါန်ဆန်းစုကြည်လာတဲ့ဒီချိန်မှာပေါ့နော်ဒီအလို့သမားတွေနဲ့ပတ်သက်တဲ့
စာချုပ်တွေချုပ်ဆိုနိုင်ခဲ့တယ်လို့ပြောတာတွေရှိတယ်အဲ့စာချုပ်တွေမှာဘယ်လိုအကြောင်းအရာတွေပါလဲဗျာရှင်းလင်းလင်းလေးပြောပြပေးပါဦးဟုတ်ကဲ့ဒီဒေါ်စန်းစုကြည်ရဲ့ဒီခီးစဉ်ဟာဒေါ်စန်းစုကြည်ဟာလူသမားဝန်ကြီးတယောက်ပါတယ်ပြီးတော့စီမံကိန်းပေါ့နော်ဆိုင်ရာပြောင်စုဝန်ကြီးတယောက်ပါတယ်အခုနိုင်ငံရေးရဝန်ကြီးဒုဝန်ကြီးတယောက်ပါပါတယ်အဲ3ယောက်သူခီးစဉ်လာခဲ့တာပါအဲ့မှာဒီ24ရက်နေ့ညနေပိုင်းမှာသူမြန်မာဒေါ်သန်းစုကြည်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်ဖွဲ့ရဲ့ထိုင်းဝန်ကြီးပရာယုချောင်ချာဦးဆောင်တဲ့ကိုယ်စားလှယ်ဖွဲ့ရာထိုင်းအစိုးရအိမ်တော်မှာဆွေးနွေးကြပါတယ်ဆွေးနွေးပြီးမှာထိုင်းအစိုးရအိမ်တော်ကတော့ခိုင်မာတကူထဲမှာသူတို့ကလက်မှတ်ရေးထိုးတာပါလက်မှတ်ရေးထိုးကြပါတယ်လက်မှတ်ရေးထိုးတာကတော့မြန်မာဘက်ကလူသမားဝန်ကြီးဦးသိန်းစုရလက်မှတ်ရေးထိုးပြီးတော့ထိုင်းဘက်ကတော့လူသမားဝန်ကြီးတယောက်ပေါ့နော်ထိုင်းနာမည်နဲ့ဆိုတော့အဲ့တော့လက်မှတ်ထိုးရေးထိုးတဲ့နေရာမှာစာချုပ်ကနှစ်ခုထိုးပါတယ်တစ်ခုကတော့နောက်တစ်ခုကတော့နားလည်မှုစာချုပ်တော့ဖြစ်ပါတယ်ဒါအောင်နဲ့ပတ်သက်ပြီးတော့တိကျဖော်ပြရမယ်ဆိုလို့ရှိရင်တော့နံပါတ်1ဆိုလို့ရှိရင်လူသမားကြီးရပူပေါင်းဆောင်ရွက်ဆိုင်ရာနားလည်မှုစာချုပ်တော့လို့ခေါ်ပါတယ်ဟုတ်ကဲ့ဗျအဲ့ဒီစာချုပ်တော့မှာဆိုလို့ရှိရင်ဘာအဓိပ္ပာယ်တယောက်လဲဆိုလို့ရှိရင်နိုင်ငံခြားမှာလူသမားတွေပေးပို့ခြင်းနဲ့လက်ခံခြင်းလုပ်ငန်းစဉ်တွေမှာပွင့်လင်းမြင်သာမှုရှိပြီးတော့ထိရောက်မှုရှိစေဖို့နဲ့လူသမားတွေတရားမဝင်စုဆောင်းခြင်းနဲ့လူကုန်မှုခံရတာတွေကနေကာကွယ်ရေးအတွက်နိုင်ငံခြားသတင်းချက်လက်တွေတိုးမြှင့်ဖလှယ်နိုင်ဖို့ရည်ရွယ်ပါတယ်။ဟုတ်ကဲ့ဗျာ။ဒီသဘောတူညီချက်ကိုလက်မှတ်ရေးထိုးတဲ့အတွက်အလို့လုတ်ကင်ခြားမဲ့လူသမားတွေဟာတွားရောက်လုတ်ကင်မဲ့နိုင်ငံရဲ့ဥပဒေတွေ၊နည်းဥပဒေတွေ၊ဘူဝါဒတွေနဲ့ညီလုပ်ငန်းခွင်တွေမှာတရားမျှတတနဲ့ပြုမှုဆောင်ရွက်နိုင်တဲ့အခွင့်အရေးတွေရရှိစေမှာဖြစ်ပါတယ်။ဟုတ်ကဲ့။နောက်တစ်ခုသဘောတူစာချုပ်ကတော့အလို့သမားတွေအလို့ခံတားရေးဆိုင်ရာသဘောတူစာချုပ်ဖြစ်ပါတယ်ဟုတ်ကဲ့ဒီစာချုပ်ရဲ့နှစ်သာရကတော့အလို့သမားတွေကိုစာချုပ်ချုပ်ဆိုခံထားတဲ့နေရာမှာလွယ်ကူချုံးမွေစေဖို့အတွက်ခိုင်မာတဲ့လုပ်ငန်းပေါင်တည်းရဲ့ရေးဆွဲပေါ်ထုတ်ဖို့ရည်ရွယ်ပါတယ်ဒီစာချုပ်ကိုလက်မှတ်ရေးထိုးတဲ့အတွက်လက်ခံတဲ့နိုင်ငံရဲ့နေမြေတွင်ဝင်လာတဲ့လူသမားတွေဟာဒန်းတို့ညီမျှမှုပေါ်မှာအခြေခံပြီးတော့လက်ခံတဲ့နိုင်ငံရဲ့ဒီဇယ်အလို့ခံစာချုပ်တွေအလို့သမားဥပဒေတွေနဲ့နည်းဥပဒေတွေနဲ့ညီအကာအကွယ်တွေရရှိခြင်းတို့အပြင်အခွင့်အရေးနဲ့အကျိုးခံစားဖို့တွေကိုလည်းရရှိစေမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာနောက်ဆုံးတစ်ခုစာချုပ်ကတော့နေဆက်ဖြတ်သန်းသွားလာရေးဆိုင်ရာသဘောတူစာချုပ်လို့ခေါ်ပါတယ်ဒီစာချုပ်ရဲ့ကိုလက်မှတ်ရေးထိုးလိုက်တဲ့အတွက်မြန်မာထိုင်းနှစ်နိုင်ငံကြားမှာ1998ခုနှစ်တုန်းကမေလ16ရက်နေ့တုန်းကလက်မှတ်ရေးထိုးခဲ့တဲ့မြန်မာထိုင်းနှစ်နိုင်ငံနေဆက်ဖြတ်သန်းသွားလာရေးဆိုင်ရာသဘောတူစာချုပ်ကိုတနိုင်ငံနေဆက်တစ်လျှောက်မှာပြောင်းလဲလာတဲ့အခြေအနေတွေနဲ့ညီနေဆက်ဒေသမှာရှိတဲ့လူသမားတွေရဲ့အကျိုးစီးပွားကိုပုံမကွယ်ဆောက်ရှောက်သွားနိုင်ဖို့ရည်ရွယ်ပြီးတော့ပြင်ဆင်ဖြည့်ဆွတ်ထားတဲ့စာချုပ်အစိုးရဘက်ထုတ်ပြန်ထားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဒီဘောနော်ကျွန်တော်တို့ဒီဒေါ်ဆန်းစုကြည်ရဲ့ပထမဦးဆုံးထိုင်းနိုင်ငံကိုရောက်လာတဲ့ရက်မှာကျွန်တော်တို့မဟာချိုင်းထန်တလေခန့်မှာတည်းမှာလူသမားတွေနဲ့တွေ့ဖို့ဒေါ်ဆန်းစုကြည်လုပ်တယ်ပေါ့နော်အဲ့ဒီအချိန်မှာလူသမားတချို့တလေကတွေ့ခွင့်မရဘူးတောင်းဆိုကြတယ်တကယ်အထက်ထဲမှာရှိတဲ့အလို့သမားတွေနဲ့တွေ့ဆုံချိန်မှာဒေါ်ဆန်းစုကြည်ကဘာတွေများပြောခဲ့တာတွေရှိသေးတယ်ကိုရင်းနဲ့ဟုတ်ကဲ့ဒီဒီပွဲမှာမဟာချိန်တလေတိုင်းခမ်းမပေါ့နော်တလေတိုင်းခမ်းမမှာလူသမားတွေနဲ့တွေ့စင်မှာဒေါ်စန်းစုကြည်ကသူဒီကိုလာတဲ့ကိစ္စပေါ့နော်ဒီကိုလာတဲ့ကိစ္စကလူသမားတွေရဲ့အတန်ကြားဖို့ဖြစ်တယ်လူသမားတွေရဲ့ကိစ္စကိုအဆင်ပြေအောင်ဆောင်ရွက်ဖို့အတွက်ကိုသူလာတာဖြစ်တယ်ဟုတ်ကဲ့ဗျအဆင်ပြေအောင်ဘယ်လိုလုပ်ပြရမလဲဆိုတာကိုသိဖို့အတွက်ဆိုလို့ရှိရင်လူသမားတွေရဲ့အတန်ကြားဖို့လိုတယ်ပေါ့နော်သူအဓိကပြောတဲ့ဂျင်းတဲ့ဥစ္စာအဆင်ပြေအောင်ဆိုတဲ့နေရာမှာမြန်မာလူသမားတွေတွေမဟုတ်ဘူးဟုတ်ကဲ့ဗျထိုင်းကအလို့ရှင်တွေရောထိုင်းစုရပေါ့နော်နှစ်ဖက်နှစ်ဦးနှစ်ဖက်ကိုအစဉ်ပြေဖို့ဆိုတာကိုသဘောပေါက်ကြဖို့ဆိုတဲ့ဟာကိုသူက focus လုပ်ပြောတယ်ဟုတ်ကဲ့ဗျာဒါထူးခြားချက်ပေါ့နော်အဲ့တော့နောက်တစ်ခုပြောတာကဒီမြန်မာနိုင်ငံသားတွေတန်းနဲ့ချီပြီးတော့ထိုင်းနိုင်ငံမှာရောက်နေတယ်ပြဿနာမျိုးစုံနဲ့သူကြားရတယ်အဲ့တော့အခါမှာသူကပြောတာဒီမြန်မာနိုင်ငံသားတွေကိုသူသတိပေးတာရှိတယ်ဟုတ်ကဲ့အဲ့တော့ကိုရီးယားသူများနိုင်ငံမှာလာပြီးတော့လွတ်လွတ်တာဧည့်သည်တွေဖြစ်တယ်ဆိုတော့ဧည့်သည်ဆိုတဲ့အတွက်အင်ရှင်နဲ့အစဉ်ပြောင်းလေကြဖို့ပေါ့နော်သူတက်ဆိုင်ရာနိုင်ငံရဲ့စီးမျဉ်းစည်းကမ်းရေထုံးစံစသဖြင့်တွေကိုပေါ့နော်သူသတိပြုဖို့ပေါ့ဒါကိုသူပြောတယ်တော့ဆိုတဲ့သဘောကတော့ဒီအကျိုးရှိရမှာပေါ့နော်အကျိုးရှိရတဲ့မှာရေရှည်ပေါ့နှုံးနှစ်ဖက်အကျိုးရှိမှသာရေရှည်ဟိုအကျိုးပြည့်စုံစေမယ်ဆိုတဲ့ကိစ္စတွေကိုသူပြောတယ်တော့နောက်တစ်ခုကတော့ဒီမြန်မာနိုင်ငံသားတွေကသူအမှတ်ခံသွားတာကတော့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးအတွက်เนาะဒီနိုင်ငံရဲ့ဥပဒေဘောင်လေးရနေပြီးတော့ဥပဒေဘောင်လေးရเนาะသူပြောတာရတဲ့ရတဲ့အခွင့်အရေးတွေရအောင်သူတို့ဆက်လက်စ조사သွားမှာဆိုရအကြောင်းသူပြောတယ်နောက်တစ်ခုကအသေးစိတ်လေးတွေတော့ရှိတာပေါ့ဗျာဟုတ်ကဲ့လောလောဆယ်မှာထိုင်းနိုင်ငံမှာအကြီးအမားဆုံးပြဿနာတက်နေတဲ့ကိစ္စကတော့ဘာလဲဆိုလို့ရှိရင်ဒီအလို့သမားလက်မှတ်ပြဿနာဟုတ်ကဲ့အလို့သမားလက်မှတ်ပြဿနာဆိုတဲ့နေရာမှာလည်းဘလို့ဖြစ်လဲဆိုတော့ဟိုဟာ CI နုခေါ်တော့ Certificate of
ဥစ္စာကိုထုတ်ပေးတဲ့အခါမှာလူသမားတွေကထက်ကတလဲလဲကုန်တယ်ပေါ့ဒီကနေ့ပတ်သက်လို့လူသမားတွေကတင်ပြတယ်တင်ပြတော့ဒေါက်တာစုချက်ပြောတယ် CI ဆိုတဲ့အဲ့ certificate of ဆိုတော့အရင်တော့ဆိုလို့ရှိရင်မြန်မာနိုင်ငံဦးလက်မှတ်ကိုထိုင်းဘက်ကနေပြီးတော့လုပ်ပေးမယ်ဆိုတဲ့ဥစ္စာကိုနော်ထိုင်းဘက်ကသဘောတူတယ်ဒါပေမဲ့အရင်ပေါ့နော်အရင်အစိုးရပေါ့အရင်အစိုးရက CI လုပ်ပေးပါဆိုတော့ထိုင်းအစိုးရသူ့ငိုရှိထားတဲ့နိုင်ငံကူးလက်မှတ်ဆိုတဲ့တို့တို့လုံးကြီးကိုပြန်ပြင်ပြီးအချိန်ယူပြင်ပြီးတော့ CI ဆိုတဲ့ဟာကိုကောင်းတယ်ပေါ့ပေးတယ်ဟုတ်ကဲ့ပြအခုလည်းကြာရောဒီလူသမားတွေဘက်ကလူသမားဖွဲ့စည်းတဲ့ပြန်ပြန်ဆောင်ဆိုတာ CI စာအရင်နိုင်ငံကူးလက်မှတ်ပုံစံမျိုးပဲလုပ်ပေးပါဆိုတော့အဲ့ဒီကိစ္စကိုလည်းထိုင်းဘက်ကတော့အစကြီးတော့ဒီသဘောတူညီချက်တွေကမေလာတည်းကပေါ့တော့ကျွန်တော်တို့သိရတော့ဆိုမေလာတည်းကနေပြီးတော့ဆွေးနွေးတဲ့မှာထိုင်းဘက်ကလည်းအဆင်ပြေမယ်ဒါပေမဲ့အချိန်နဲ့ယူသွားမယ်ပေါ့နော်ဒါလေးတွေတော့ဟိုဟာရှိတယ်ပေါ့ဒါပေမဲ့နောက်တစ်ခုကလူသမားဝင်ကြီးကိုယ်တိုင်ဦးသိန်းစွေကိုယ်တိုင်တက်ပြောတာစင်မော်တက်ပြောတာသူပြောတာလူသမားတွေကဘာသာစကားခက်ခဲရှိတယ်တွားရေးလာရေးခက်ခဲရှိတယ်နော်အဲ့တော့ဒီဟိုဆာရက်ဆာရက်နေလောကကံရတာခက်ခဲရှိတယ်အဲ့အတွက်ဒီမြန်မာတန်ယုံထိုင်းနိုင်ငံမှာရှိတဲ့မြန်မာတန်ယုံကနေပြီးတော့ပဲဖြစ်ဖြစ်အလို့သမားတွေဖွဲ့စည်းနေရှိတယ်ဖွဲ့စည်းပြူပေါင်းဆောင်ရွက်မှုနဲ့ပဲဖြစ်ဖြစ်အလို့သမားတွေရဲ့စက်ရုပ်တွေတည်းတည်အောင်ဒီ CI ဆိုတဲ့နော်အခုအဲ့ဒီကပ်ပေါ်တော့အတိမတ်ပြုတ်ကပ်ပြားကိုအဲ့လိုပြင်မယ်ဆိုတာပြောသွားပါတယ်ခင်ဗျဟုတ်ကဲ့ဒါနဲ့ကိုကြီးနိုင်ရင်ကျွန်တော်တို့အဲ့ဒီနေကဒေါန်ဆန်းစုကြည်နဲ့အလို့သမားတွေနဲ့တွေ့ဆုံပွဲမှာကျွန်တော်တို့ရုပ်တံတော်များများထိုင်းရိုက်ထိုးလွှင့်မှုတွေလုပ်တယ်ဗျအဲ့ဒီမှာဒေါန်ဆန်းစုကြည်နဲ့အလို့သမားတွေတွေ့ဆုံတဲ့အချိန်မှာပေါ့နော်ဒီပွဲစီစဉ်တဲ့ဥစ္စာကတချို့အစင်မပြေတာတွေရှိတယ်ဆိုတော့လူမျိုးကွန်ရက်စာမျက်နှာတွေပေါ်မှာလဲဟောဝေဖန်တာတွေရှိတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ထိုင်းဆိုးရတယ်အဲ့ဒီပွဲမှာစီစဉ်တဲ့သူတွေကိုအရာရှိတွေကိုဒီယာဒူးချလိုက်တယ်ဖြုတ်လိုက်တယ်ပုံစံမျိုးတွေထွက်လာခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အသေးစိတ်ပြောပြပါလားအသေးစိတ်ဒီလိုဗျဒီဒေါ်စန်းစုကြည်ရဲ့နိုင်ငံတော်ဤအတိုင်းမင်းကပုံကိုရဲ့ခီးစဉ်ကိုထိုင်းဆိုးရနေပြီးအင်မတန်တတိထားတာကိုကျွန်တော်တို့သတင်းသွားယူစဉ်မှာတွေ့ရပါတယ်ဟုတ်ကဲ့အခုတစ်ပြည့်ဆိုလို့ရှိရင်လုံညုံကြီးတွေပြင်စင်နာအစအရန်ကိုတင်းတင်းကြပ်ကြပ်ကိုခိုင်းတွဲတော့တွေးရတယ်အဲ့တော့ဒီဒေါ်အောင်စုကြည်ကြီးစင်မလာခင်မှာလေထိုင်းနိုင်ငံမှာရှိတဲ့မြန်မာတန်ယုံမှာဒီမြန်မာလူသမားအဖွဲ့အစည်းတွေနဲ့ဒါကြိုတင်ပြီးတော့ကြီးစင်ပြင်ဆင်မှုတွေရှိပါတယ်ဘယ်လိုကြိုမလဲဘယ်လိုလုံခြုံရေးယူမလဲဆိုတဲ့မှာထိုင်းနိုင်ငံမှာရှိတဲ့မြန်မာအဖွဲ့အစည်းတွေတိုင်မင်းနဲ့ပွဲမှာဘာထွက်လာလဲဆိုတော့အဖြစ်ကဒီပွဲခမ်းမာတဲ့ကိုလူ900ဆန့်နဲ့ဟုတ်ကဲ့ဒီထိုင်းခမ်းမာလူ900ဆန့်နဲ့ခမ်းမာတဲ့ကိုဥရလူဝင်မယ်ဒါပြမအောင်ဆုံးဖြတ်ချက်ဟုတ်ကဲ့ဗျကျွန်တော်တို့ရောက်ရှိသတင်းတောက်ရတဲ့အချိန်မှာတော့စက်ယုံတယုံကနေပြီးတော့90စီးဆိုပြီးတော့သတင်းထွက်လာတယ်ဟုတ်ကဲ့အဲ့တော့ခိုင်းမှာရှိတဲ့လူသမားအဖွဲ့စည်းတွေက73ဘွဲ့လောလောဆယ်ပေါ့ကျွန်တော်သိရတော့ရှိတယ်အဲ့အဖွဲ့စည်းတွေကနေတစ်ဖွဲ့ကို9ယောက်နှုတ်နဲ့ဒီရမက်မှာစိတ်လေးတွေထုတ်ပြီးတာတယ်အဲ့ဒီအဖွဲ့တွေကခမ်းမာတွေကိုဝင်ပြီးလုံခြုံရေးတာဝန်ယူပေါ့